2015ခုနှစ်ဧပြီလ15ရက်တင်းကြအကြမ်းနေဒိဋ္ဌိဒိဋ္ဌမတ္တံဝိပဿနာတရားဒိဋ္ဌိဒိဋ္ဌမတ္တံဝိပဿနာတရားကိုမြတ်စွာဘုရားကနှစ်ကြိမ်ဟောခဲ့တာကိုတွေ့ရတယ်။ပါဟိယဆိုတဲ့ဉာဏ်ထက်မြက်တဲ့ယဟန်ကိုလည်းဒိဋ္ဌိဒိဋ္ဌမတ္တံဆိုတဲ့တရားကိုဟောခဲ့တယ်။တခါမာလုတ်ကျပုတ္တလို့သူ့ရဲ့အမေကမာလုတ်ကျလို့ခေါ်တဲ့ပုန်နေမကြီးရဲ့တာမာလုတ်ကျဆိုရယ်ပုန်နေမကြီးရဲ့တာဖြစ်တဲ့ယဟန်ကိုမာလုတ်ကျပုတ္တလို့မှတ်တမ်းတင်ထားတာရှင်အဲ့ဒီမာလုတ်ကျပုတ္တဆိုရယ်ယဟန်တော်ဟာအသက်တော်တော်လေးရအသက်ရကြီးနေပြီမြတ်စွာဘုရားစီသွားပြီးတော့တပည့်တော်ကိုวิปัตตนาฌานရှင်တရားဓမ္မအချင်းချင်းဟောပြပါတဲ့သစ္စာပြဟောပြရင်တပီတော့ไตรณจิตต้องมาเลยဆိုသစ္စာပြကဒီအဲ့ရွယ်ကြီးနေတဲ့မာလုံးကျပုဒ္ဒါတို့တောင်းတရားလုပ်ပါမယ်ပြောနေတာတဲ့ငယ်ရဲ့သူတွေဆိုပို့လုတ်တင်တာပေါ့လို့တနည်းအားဖြင့်ပြောရင်ရသော်ဗျာကသူ့ကိုတပိုင်းကလည်းချင်းမြောက်ပြီးတော့ပြောလိုက်တဲ့စကားတပိုင်းကလည်းသူ့ကိုနှိပ်ပြီးတော့ပြောလိုက်တဲ့စကားခုအသက်ကြီးသည့်ထီအောင်ခုမှလာပြီးတော့ဝိပဿနာတရားဟောပေးပါလို့ဆိုတာသက်ကြီးမှလာတောင်းပန်ရမလားလို့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့လည်းပြောတယ်နောက်တစ်ခုကတော့အသက်ကြီးတဲ့ပုဂ္ဂိုလ်တွေတောင်လုံးနေတာငယ်တဲ့ပုဂ္ဂိုလ်တွေဆိုပိုလုံးတဲ့နာပေါ်ဆိုအဓိပ္ပာယ်လည်းပါအဲ့တော့သူကတပီးတော့ရှင်ဘုရားတရားနာရပြီးတဲ့အခါမှာကြိုးကြိုးဆန်းဆန်းအထုပ်ပါမယ်လို့ဆိုတော့မြတ်စွာဘုရားသူရှင်းပြတာလေးတွေတော့ကောင်းတယ်ဒိဋ္ဌိဒိဋ္ဌမတ္တကျင့်စဉ်ကိုကျင့်မယ်ဆိုတဲ့အခါသစ္စာဗျာရှင်းပြပုံလေးကမျက်စိနဲ့မြင်ရတဲ့အစင်းအာယုံမျက်စိနဲ့မြင်လို့ရတဲ့အစင်းအာယုံအဲ့ဒီအစင်းအာယုံကိုမမြင်လဲမမြင်ဘူးဘူးဘယ်တော့မှလည်းမြင်ခဲ့တဲ့ဟာမဟုတ်ဘူးကိုမမြင်ဘူးတဲ့အရာပေါ့မမြင်ဘူးတဲ့အစင်းအာယုံအခုလဲမြင်နေတာလဲမဟုတ်ဘူးမြင်ခြင်းလိုက်တာလို့စိတ်ထဲမှာလဲဆန္ဒမရှိဘူးအာယုတ်တခုဟာကိုလဲမမြင်ဘူးဘူးမြင်နေတာလဲမဟုတ်ဘူးမြင်ခြင်းလဲဆိုတော့စိတ်အတွေးထဲမှာလဲမရှိဘူးဆိုတော့အာယုံပေါ်မှာတဲ့မိမတွေ့တာမှုတွေတတ်မဲ့မှုတွေချစ်ခင်မြတ်နိုးမှုတွေဖြစ်သလားတဲ့ဆိုတော့မဖြစ်ပါဘူးဟုတ်တယ်လောကလူတွေဟာကိုယ်မျက်စိနဲ့မမြင်ဘူးတဲ့အာယုံပေါ်မှာချစ်ခင်နဲ့တွေ့တာနဲ့လူချင်းနဲ့ဆိုတာမရှိဘူးကြားမှမကြားဘူးသေးတဲ့ကိစ္စနဲ့ပတ်သက်လာလို့ရှိရင်လူချင်းနဲ့ဆိုတာမရှိဘူးဒါမှန်တယ်ခွန်ကြီးတို့ငယ်ငယ်တုန်းကတောရွာမှာရှင်ရွေးလို့ချင်းမိဖို့ပြီးတော့မြေအိုးနဲ့ပဲရှင်ရွေးအိုးတည်ပြီးတော့ဒီလိုသုံးရတာဖြစ်တော့ရှင်ရွေးကိုတည်ပြီးတော့ကြားရှည်စွာထိန်းထားတဲ့ဓာတ်ဘူးဆိုတာရှိကုန်ရှိကြားလည်းမကြားဘူးမြင်လည်းမမြင်ဘူးဆိုတော့ဘသူတွေမှအဲ့ဒီလူတွေရဲ့စိတ်ထဲမှာဓာတ်ဘူးလို့ချင်းတယ်လို့မရှိဘူးနော်ရှင်ရွေးရခြင်းမိမွေးပြီးတော့တည်လိုက်မှဆိုတော့အသိပဲရှိတယ်အခုလိုချင်အခုလုပ်တဲ့အသည့်လေးပဲရှိတယ်လိုချင်တယ်ဆိုတာမရှိ
အဲ့ဒီတော့ကက်ဆက်တို့ရေဒီယိုတို့ဘာတို့ညာတို့မရှိသေးတဲ့အချိန်မှာဆိုလဲတယ်လီဗီရှင်းတို့လည်းမရှိဘူးမရှိတဲ့အချိန်မှာတယ်လီဗီရှင်းလေးဝယ်ကျင်လိုက်တာဆိုဆယ်လည်းမဖြစ်ဘူးကက်ဆက်လေးရှင်းကောင်းပါပဲလို့နားထောင်ခြင်းနဲ့စိတ်တည်းလည်းဘာမှမရှိဘူးအဲ့ဒီတော့ရှိတာဘာလို့ဆိုကိုယ်ပါစကိုသုံးချပြီးလေးချောနာပဲရှိလေးချောနာနဲ့လက်ဖြောက်တီးတာပဲဒါအဲ့ဒါပဲတခြင်းတော့ပါတော့ပြင်းလို့ရှိရင်လေချွန်ပြီးလက်ဖြောက်တိစအဲ့ဒီလောက်ဟာမှာဘယ်သူမှလည်းကက်ဆက်ဆိုတာတော့ညှော်လင့်တာမရှိကြဘူးလိုချင်တာတွေမရှိဘူးဘာဖြစ်လို့လဲဆိုမမြင်ဘူးလို့ပဲမမြင်ဘူးမတွေ့ဘူးတဲ့အာယုံတစ်ခုကိုလိုချင်တယ်ဆိုတာမဖြစ်ဘူးအဲ့ဒါလိုပဲမြတ်စွာဘုရားကမေးလိုက်တယ်ကိုမျက်စိနဲ့မြင်ရတဲ့အာယုန်တွေထဲမှာတဲ့ဘယ်တော့မှလည်းမမြင်ခဲ့ဘူးအခုလည်းမြင်နေတာမဟုတ်ဘူးမြင်ခြင်းလိုက်တာလို့ဆိုတော့ဆန္ဒလည်းမဖြစ်ဘူးသိမှမသိတာဆန္ဒမဖြစ်ဘူးအဲ့ဒီအာယုန်ပေါ်မှာမင်းလူချင်းမှုတွေ့တာမှုတတ်မဲ့မှုတွေရှိပါမလားမရှိပါဘူးခင်ဗျာကြီးတော်ဒါတရားနဲ့ပတ်သက်လာလို့ရှိဖြစ်ပေါ်လာတာဟာမရှိတာတွေဖြစ်လာတယ်ဆိုတဲ့သဘောဟာအလွန်ထင်ရှားတယ်ပေါ့ခဏိခင်မှကြည့်လိုက်မယ်ဆိုရင်လိုချင်စရာတွေမြင်လာတာဟုတ်လိုချင်စရာတွေလိုအပ်ချက်တွေဟာများများပြီးတော့လာမဆုံးနိုင်ဒီတစ်ခုရရင်နောက်တစ်ခုနောက်တစ်ခုရရင်နောက်တစ်ခုတစ်မျိုးပြီးတစ်မျိုးပေါ်နေတဲ့အခါကျတော့လိုချင်စရာတွေဟာမဆုံးနိုင်တော့များလာတယ်ခဏိခင်အဲ့တော့မြတ်စွာဘုရားကဟောလိုတာကအဲ့ဒီပုံမှာတဏှာရာကဆန္ဒတွတာမှုတွေမဖြစ်ဘူးဆိုလို့ရှိရင်ကိုမြင်ဘူးတဲ့အရာပေါ်မှာလည်းပဲအဲ့ဒီလိုမဖြစ်အောင်ကျင့်ရမယ်လို့ဒီလိုဆိုလိုတာပေါ့နော်ဒိဋ္ဌိဒိဋ္ဌမတံဒိဋ္ဌိဒိဋ္ဌမတံဆိုတဲ့စကားလုံးကမြင်လိုက်တဲ့အာယုံပေါ်မှာမြင်လိုက်တဲ့အတိုင်းတာအတိုင်းပဲယက်ထားမျက်စိနဲ့မြင်ရတဲ့အဆင်းအာယုံလေးကိုမြင်လို့ရှိရင်အဲ့ဒီမြင်တဲ့အဆင်းအာယုံအတိုင်းတာလေးနဲ့ပဲယက်ထားလို့ဆိုတာအဲ့တော့ဗာနိယမလို့မေးလို့ရှိရင်တတိထားမြင်တဲ့အာယုံလေးကိုမှတတိထားစိတ်ဆိုတာအာယုံတစ်ခုပေါ်လာလို့ရှိရင်အလွန်လင်းမြန်တဲ့နှုံသားနဲ့အတွေးတွေပေါ်လာတာနောက်ကလိုက်တာအတွေးကချက်ချင်းလိုက်ရဲ့ကြီးအမြင်လိုက်တာနဲ့တကယ်နဲ့အဲ့ဒီပါအာယုံပေါ်မှာဆင့်ပြီးတော့တွေးသွားတယ်အဲ့ဒီအတွေးတွေမရောက်အောင်မြင်တဲ့အာယုံလေးပေါ်မှာတတိကတ်ထားပြီးတော့မြင်တယ်ဆိုတဲ့အတိုင်းအတာနဲ့ရပ်နိုင်အောင်ကြိုးစားအဲ့ဒါတွေကိုတွေးပြီးတော့ကောင်းတယ်မကောင်းဘူးလိုချင်စရာကောင်းတယ်လိုချင်စရာမကောင်းဘူးငါဟာမဟုတ်ဘူးဆိုတဲ့အတွေးတွေရှေ့ဆက်မလာစေနဲ့ရဲ့ကြီးကမြင်လိုက်တဲ့နေရာလေးမှာရပ်လိုက်အဲ့ဒါကိုဒိဋ္ဌိဒိဋ္ဌမတ္တမြင်တဲ့အာယုံပေါ်မှာမြင်တဲ့အာယုံအတိုင်းတာပဲလို့ဆိုလိုတာကအဲ့ဒီပေါ်မှာတွေးပြီးမဖြစ်စေနဲ့မုံတီးတဲ့စိတ်တွေလည်းမဖြစ်စေနဲ့ဘာမှမသိဘူးဆိုတော့တွေးဝေတဲ့စိတ်တွေလည်းမဖြစ်စေနဲ့တဲ့ဘာနဲ့မဖြစ်စေရမှာလို့ဆိုမြင်တဲ့အာယုံလေးပေါ်မှာတတိကပ်လိုက်လို့ရှိရင်ဒါတွေမလာတော့ဘူးလို့ဆိုလိုတယ်ပေါ့ဒါဒိဋ္ဌိဒိဋ္ဌမတ္တဖြစ်စဉ်တစ်ခုလွယ်သလားလို့ဆိုတော့လွယ်လကူကတော့မဖြစ်ဘူး။ဘာဖြစ်လို့မလွယ်တာတုံးလို့မေးလူတွေဟာအမြဲတမ်းအာယုံနဲ့တတိဟာကပ်မနေဘူး။တတိကအလွန်အားပြော့နေတယ်။တွေးမိတွေးရတဲ့အတွေးရင်ရင်ကြောတွေမှာမျောနေတတ်တာများတတိတွေအလွန်အားနေတယ်အားနေသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့အာယုံပေါ်မှာမျောပါသွားတဲ့စိတ်တွေအပူများလာအဲ့ဒါကိုလေ့ကျင့်ပေးရမှာတူပါတတိတွေကောင်းလာပြီဆိုရင်ဖြတ်ခနဲ့ထိန်းလိုက်နိုင်တဲ့အနေအထားမျိုးလေးတွေဖြစ်လာတတိကိုလေ့ကျင့်ပေးရမယ်လို့ဒီလိုဆုံးလာအဲ့တော့မြတ်စွာဘုရားကမဟာလောကဗုဒ္ဓယဟန်ကိုမေးပြီးတော့အဲ့ဒီမြင်တဲ့အာယုန်လေးပေါ်မှာအမြင်ကလေးအတိုင်းတန်နဲ့ပဲရပ်အောင်ကြိုးစားတဲ့အဲ့တော့အမြင်ကလေးအာယုန်ပေါ်မှာရပ်အောင်ကြိုးစားဆိုတာမြင်တဲ့အာယုံဟာအဆင်းအာယုံလို့ခေါ်တယ်အဆင်းအာယုံ
မျက်စိကမြင်တာအဆင်းကိုပဲမြင်တယ်တံတန်လေးကိုပဲမြင်တယ်သို့သောမျက်စိကမြင်တာဟာမြဲတယ်ဆိုတာမမြင်ဘူးငါဟာဆိုတာမမြင်ဘူးချမ်းသာတယ်လို့ဆိုတာမမြင်ဘူးအဲ့ဒါလေးကဆက်လာတဲ့အတွေးတွေညာတာဖြစ်တယ်သူမြင်လိုက်တာအဆင်းအာယုံလေးပဲမြင်လိုက်တယ်ဟုတ်အဲ့ဒီမြင်လိုက်တဲ့အာယုံလေးမှရင်ရနိုင်အောင်ကြိုးစားဒါကအတိပ္ပယ်တစ်ခုနောက်တစ်ခုကျတော့ဒိဋ္ဌိဒိဋ္ဌမတ္တံဆိုတာမြင်လိုက်တဲ့စိတ်ကမြင်သိစိတ်ကလေးမြင်မှန်းသိလိုက်တဲ့စိတ်ကလေးမှာလောဒေါသမပါဘူးမောဟမပါဘူးသူကမြင်တာကိုမြင်တယ်လို့ပဲသိလိုက်တယ်တန့်စင်နေတဲ့စိတ်ဖြစ်တယ်စက္ခုဝိညာဉ်စိတ်ဟာတန့်စင်နေတယ်ထို့တူပဲဒီဘုံမှာလက်ခံတဲ့တံတေဆိုင်စိတ်လေးစုံစမ်းတဲ့တန္တိရဏစိတ်လေးဆုံးဖြတ်တဲ့ဝဋ်ထောပနာစိတ်လေးအဲ့ဒီစိတ်ကလေးတွေဟာအပိဓမ္မာသင်တာလို့ရှိရင်စိတ်တစ်ခုဖြစ်ပြီဆိုရင် mental process နဲ့ဆက်သွားတဲ့စိတ်လေးဟာဖြစ်ပြီးရင်မြင်လိုက်တာနဲ့တပြိုင်တည်းအဲ့ဒီစိတ်လေးဟာရပ်တန့်လို့မရဘူးတဘာဝအတိုင်း process အနေနဲ့ဖြစ်စဉ်ကြီးတစ်ခုအနေနဲ့ဆက်သွားတယ်အဲ့ဒီဆက်သွားတဲ့အခါမှာသက္ခဝိညာဉ်စိတ်လေးမြင်သည့်စိတ်ဖြစ်တဲ့အခိုက်လေးမှာလိုချင်တယ်လို့မုန်းတီးတယ်လို့မသိဘူးဆိုတာတွေမလာဘူးမြေယုံတက်တက်ပဲတံပတိဆိုင်ဆိုတဲ့လက်ခံတဲ့စိတ်ကလေးဖြစ်တဲ့အချိန်မှာလဲလက်ခံယုံတက်တက်ပဲတန္တိရဏစူးစမ်းနေဆိုတဲ့ဟာလေးကလည်းပဲလက်စူးစမ်းနေနေထတက်တက်ပဲဝဋ်ထဘနာဆုံးဖြတ်တယ်ခွဲခြားထားတယ်ဆိုတာလဲတဘာဝတရားလေးတက်တက်ပေါ်မှာပဲဒီအာယုံကောင်းနေဆိုးတယ်ဆိုတဲ့ဟာတွေဘာတစ်ခုမှမလာသေးဘူးအေးဒိဋ္ဌိဒိဋ္ဌမတ္တံဆိုတာအဲ့ဒီစိတ်တွေအတိုင်းအတာအတိုင်းဇောဖြစ်တဲ့အခါမှာလည်းပဲသူတို့ရဲ့ဘောင်းကိုမကြော်ပဲနဲ့လိုချင်တယ်ဆိုတာမလားစေနဲ့လို့ဆိုလိုတယ်လိုချင်တာတွေမလားစေနဲ့မုန်းတီးတယ်ဆိုတာတွေမလားစေနဲ့အမှန်မသိဘူးဆိုတာတွေမလားစေနဲ့တဲ့သက္ခုဝိညာဉ်စိတ်ရဲ့အတိုင်းအတာလေးအတိုင်းရှိပါစေလို့ဆိုတာဒိဋ္ဌိဒိဋ္ဌမတ္တံချင်းတယ်လို့ခေါ်စိတ်ရဲ့တဘာဝအလျောက်ဖြစ်လိုက်ပြီဆိုရင်ဇောတရားသွားတာပဲဒါวิธีဖြစ်စဉ်တစ်ခုဟာသက္ကဝိညာဉ်နဲ့အစင်းအာယုံလေးတိုက်လိုက်တာနဲ့တပြိုင်နဲ့စိတ်တကားဟာပွင့်သွားတယ်သင်္ဆာတာရဝေဆန်းလို့ခေါ်တယ်စိတ်တကားပွင့်သွားတယ်ပွင့်သွားတဲ့အချိန်မှာသက္ကဝိညာဉ်စိတ်လေးပေါ်လာတယ်မြင်လိုက်တယ်မြင်ပြီးပျောက်သွားတယ်မြင်လိုက်တာကိုလက်ခံလိုက်တယ်တံပတိဆိုင်လက်ခံပြီးပျောက်သွားတယ်ပျောက်သွားပြီးတဲ့အခါတန္တိရဏစုံစမ်းတဲ့စိတ်လေးပေါ်လာတယ်ဆုံးစားပြီးပျောက်သွားတယ်။ဝဋ်ထဘနာထိုအာယုံကိုခွဲတန်းချပြီးတော့ထားလိုက်တယ်။ထားပြီးရင်သူ့အလုပ်ပြီးလို့ပြတ်သွားပြန်တယ်။အဲ့ဒီနောက်မှာဒီအာယုံလေးနဲ့ပတ်သက်ပြီးတော့အချိန်ချင်းခုနှစ်ချိန်လောက်ထပ်ပြီးတော့ဖြစ်တဲ့ဇောစိတ်ဆိုတာအချိန်အဟုန်လေးနဲ့ဖြစ်လာ။အဲ့ဒီဇောစိတ်ကမှလိုချင်တယ်လို့မုန်းတီးတယ်လို့ဆိုတာလေးလာလို့အဲ့ဒီဇောစိတ်ကလည်းအဲ့ဒီအတိုင်းတကယ်တော့လောဘတွေဒေါသတွေမောဟတွေမဖြစ်စေဘဲနဲ့သက္ကုဝိညာဉ်စိတ်တုံးကဖြစ်တဲ့အတိုင်းအတာလေးတွေဘောင်းမကျော်ဘဲနဲ့ဒီအာယုံလေးပေါ်မှာသူ့ဘာသူစိတ်တဘာဝအတိုင်းဖြတ်တန်းတာလေးလောက်ပဲဖြတ်တန်းသွားပါစေဒီအာယုံလေးဟာတက်တန်းစေတဲ့အခါကျတော့စိတ်16ချက်ပြည့်သွားလို့ရှိရင်သူ့ဘာသူလိုလျောက်ချုပ်ပျောက်သွားတာအာယုံလေးကချုပ်ပျောက်သွားတယ်အာယုံလေးတစ်ခုရဲ့တက်တန်းဟာစိတ်ပေါင်း16ခုဖြစ်တဲ့အချိန်နဲ့ညီမျှတယ်။ဆိုပါစို့မျက်စိနဲ့အစင်အာယုံတိုက်လိုက်တဲ့အခါမှာလက်ရှိဘဝင်စိတ်လေးက3ငါလောက်ဖြစ်လိုက်တယ်။3ငါလောက်ဖြစ်ပြီးချုပ်သွားတယ်။ဘဝင်စိတ်3ငါချုပ်ပြီးတဲ့အခါမှာစိတ်တကားကိုဖွင့်ပေးတဲ့မနောဒပိစ္ဆဒရဝိဇ္ဇာစိတ်ဖြစ်တယ်။ပိစ္ဆဒရဝိဇ္ဇာစိတ်ဖြစ်ပြီးမြင်သည့်သက္ခဝိညာဉ်စိတ်ဖြစ်တယ်။သက္ကဝိညာဉ်စိတ်ဖြစ်ပြီးစူးစမ်းတဲ့အဲလက်ခံတဲ့တံပတိဆိုင်ဖြစ်တယ်ပြီးတော့တန္တိရဏစိတ်ဖြစ်တယ်ပြီးတော့ခွဲခြားထားတဲ့ဘုဒ္ဓဘာနာဖြစ်တယ်ပြီးတော့ဇောခုနှစ်ချိန်ဖြစ်တယ်အဲ့ဒီနောက်မှာတရားယုံစိတ်နှစ်ချိန်ဆို16ခုဖြစ်တယ်အဲ့ဒီ16ခုဖြစ်ပြီးချုပ်သွားဒီစိတ်ရဲ့လုပ်ငန်းအာယုံလေးရဲ့တက်တန်းဟာကုန်ဆုံးသွားတယ်အာယုံလေးတစ်ခုကိုစိတ်ပေါင်း16ခုကဝိုင်းဝန်းပြီးတော့လောက်ကြတယ်လို့ဆိုတယ်။အာယုံလေးတစ်ခုပေါ်လာ။ဒါကဒီဖြစ်စဉ်လေးတစ်ခုကိုပြောတာ
ဥပမာထင်ရှားတဲ့ဥပမာနဲ့မှတ်ရမယ်ဆိုရင်လူတယောက်ဟာခန်းထဲမှာတကားလေးပိတ်ပြီးတော့စာဖတ်နေတာတို့သို့မဟုတ်အိတ်နေတာတို့တခုခုပေါ့ကိုယ်ပါကိုယ်တယောက်တည်းနေတဲ့အချိန်မှာပြင်ကနေတကားလာခေါက်တယ်တကားလာခေါက်လိုက်တဲ့အချိန်မှာစိတ်ကလေးကအဲ့ဒီရောက်သွားရောက်သွားတော့တကားကိုဖွင့်ပေးလိုက်တယ်ဖွင့်လိုက်တဲ့အခါမှာဧည့်သည်ညင်ရတယ်အိတ်ထဲကိုဖိုက်ခေါ်လိုက်တယ်ဧည့်သည်နဲ့စကားပြောတယ်ပြီးတော့ဧည့်သည်ကိုဧည့်ခံတယ်ဧည့်ခံပြီးတဲ့အခါဧည့်သည်ကနှုတ်ဆက်ပြီးတော့ပြန်ထွက်သွားတယ်တကားပြန်ပိတ်သွားတယ်အဲဒီဖြစ်စဉ်လေးတစ်ခုကိုကြည့်လိုက်အဲ့ဒါလိုပဲတကားလာခောက်လိုက်တဲ့အချိန်လေးတကားလာခောက်လိုက်တာနဲ့အာယုံနဲ့စိတ်သွားပြီးတော့တိုက်ခိုက်တယ်ဆိုရင်အစာကလေးဖြစ်ပေါ်လာတကားခောက်တဲ့အခါဘသူပါလဲဆိုပြီးတော့စူးစမ်းပြီးတကားထဖွင့်လိုက်တာနဲ့ပင်စတော်ဝဇန်းစိတ်ဖြစ်တာနဲ့တူတယ်ဖွင့်လိုက်တော့လာတဲ့လူကိုမြင်လိုက်တာနဲ့သက္ခဝိညာဉ်စိတ်ဖြစ်တယ်လာပါလို့လက်ခံလိုက်တာနဲ့တံပတိဆိုင်ဖြစ်ဘာကိစ္စလာတယ်လဲလို့မေးတာနဲ့တန်တိရဏစိတ်ဖြစ်တယ်အကြောင်းအရာသိပြီးဩဘာကိစ္စလို့လာတာပဲဆိုတော့ဆုံးဖြတ်ချက်ချတာနဲ့ဝဋ်ထောပနာစိတ်ဖြစ်အဲ့ဒီကိစ္စကိုဆွေးနွေးကြတာဇောဖြစ်တယ်ဇောဖြစ်ပြီးတော့နှုတ်ဆက်ပြီးတော့ပြန်ထွက်နှုတ်ဆက်တာတရားယုံဖြစ်တယ်ပြန်ထွက်သွားလို့တကားပိတ်လိုက်တာဘဝင်စိတ်ပြန်ဖြစ်သွားတယ်အဲ့ဒီ process ပဲနော်ဖြစ်စဉ်တစ်ခုဟာထူးထူးဆန်းဆန်းမဟုတ်ဘူးဘယ်ရာပဲဖြစ်ဖြစ်ဖြစ်စဉ်လေးနဲ့သွားနေတာကြီးပဲအလုံးစိတ်မှဒီလိုဖြစ်စဉ်နဲ့မဟုတ်ဘူးတခြားအရာတွေလည်းဒီဖြစ်စဉ်တွေဟာဒီတိုင်းပဲသွားနေတာတတိပဌာမိလို့သာအလုံးဟာဖြစ်စဉ်နဲ့ပဲသွားတယ်။အဲဒီဖြစ်စဉ်အတိုင်းပဲအာယုန်လေးတစ်ခုပေါ်မှာစိတ်ပေါင်း18ချက်ဖြစ်ပြီးတော့သွားတယ်။ဖြစ်သွားတဲ့အခါမှာဆက်မတွေးမချင်းဒီအာယုန်ပေါ်မှာလိုချင်တယ်ဆိုတာလည်းမဖြစ်ဘူး။မုံတီးတယ်ဆိုတာလည်းမဖြစ်ဘူး။မှန်မသိဘူးဆိုတာလည်းမဖြစ်ဘူး။သဘာဝဟိုသဘာဝလို့ပဲမြင်တဲ့အတိုင်းမှာပဲထားလိုက်တာ။ဒိဋ္ဌိဒိဋ္ဌမတ္တံလို့ဒီလိုဆိုတာဟာဒီမြင်တဲ့စိတ်အတိုင်းတာတဲ့ပို့ပြီးတော့ကြော်ပြီးတော့မသွားဘူးကိုစိတ်ကိုခဲခတ်ကြည့်မြင်ုံနဲ့လောဘဖြစ်သလားမြင်ုံနဲ့ဒေါသဖြစ်သလားမြင်ုံနဲ့တွေးဝေတဲ့မောဟတွေဖြစ်သလားလို့တတိလေးကပ်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်မြင်ုံတသက်နဲ့မဖြစ်ဘူးဘာလို့လဲနောက်ကလိုက်လာတဲ့အတွေ့ဟောနောက်ကလိုက်လာတဲ့အတွေးလေးဟာဘသူပဲဘဲဝါပဲငါပဲငါဟာပဲဆိုတဲ့အတွေးတွေဝင်လာတဲ့အခါကျမှဘသူဆိုတာတွေးလိုက်တာနဲ့ဒီလူကတစ်ချိန်တုန်းကငါနဲ့ဘာတွေလုပ်ခဲ့နော်ဒေါသဖြစ်စရာတွေဝင်လာပြီဆက်တွေးလိုက်တယ်အတိတ်ကအရေးကြီးရောအကုန်ပေါ်လာဒေါသဖြစ်စရာတွေပေါ်လာမယ်သို့မဟုတ်ခင်မင်စရာတွေပေါ်လာမယ်ဒီလူတွေအာယုန်တစ်ခုပေါ်မှာအဲ့လိုအတွေးနယ်ချင်ချက်သလားလောဘတွေဒေါသတွေမောဟတွေဖြစ်ပေါ်လာတယ်တဲ့ဒါကြောင့်မို့လို့မြင်လေဆိုရင်မြင်တဲ့အာယုန်လေးအတိုင်းတာပေါ်မှာမြင်မှုလေးပေါ်မှာရအောင်ကြိုးစားလို့ဒီလိုဟောတာမာလောကဗုဒ္ဓအဲ့ဒါဟာမှန်တဲ့ဝိပဿနာတရားပဲဒိဋ္ဌိဒိဋ္ဌမတ္တံဝိပဿနာတရားပဲအဲ့ဒီလိုမြင်တဲ့အာယုန်လေးပေါ်မှာမြင်တဲ့အတိုင်းတာလေးတစ်ခုတင်ရပ်ဆိုင်လိုက်လို့ရှင်ဘာဖြစ်တုံးဆိုလောဘနဲ့အဲ့ဒီအာယုံကိုမတွေးဘူးဒေါသနဲ့အဲ့ဒီအာယုံကိုမတွေးဘူးမောဟနဲ့အဲ့ဒီအာယုံပေါ်မှာတွေးဝေတာမျိုးမရှိတော့ဘူးတခြားမာနတွေအိတ်တာတွေမစ္စရိယတွေအကုသိုလ်တွေအကုန်မလာတော့ဘူးမလာတော့ဘာဖြစ်တုံးဆိုရင်အဲ့ဒီအာယုံပေါ်မှာလူရဲ့စိတ်ဟာအလုံးလောက်တာမဖြစ်တော့ဒီအာယုံနဲ့ဆက်လက်ပြီးတော့သူစိတ်တွေကအလုံးမလုံးတော့ဘူးနော်တွေ့တာတဲ့လောဘတွေနဲ့အလုံးမလုံးဘူးမုံတီးတဲ့ဒေါသတွေနဲ့ဆက်ပြီးတော့အလုံးမလုံးတော့ဘူးအဲ့ဒါကိုမြတ်စွာဘုရားကျင့်ဉာဏ်လေးဟောတာသူကယတောခောတိဒိဋ္ဌိဒိဋ္ဌမတ္တံဒိဋ္ဌတံဒိဋ္ဌိဓမ္မေတုဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိတတောနတေနအဲ့ဒါနဲ့ပတ်သက်ပြီးဓာတာဒေါသမောဟမဖြစ်ဘူးမဖြစ်ရင်တတောတွန်နတထာအဲ့ဒီမှာမင်းအလုံးလုံးမှမဟုတ်ဘူးတဲ့။လောဘတွေဒေါသတွေနဲ့တွေ့တာမှုတွေအဲ့ဒီမှာမဖြစ်တော့ဘူးတဲ့။အဲ့ဒီအာယုန်နဲ့ပတ်သက်လာ။မြင်လိုက်တာလေးပဲရှိသေးတယ်ဘာမှမစင်စားဘူး။ဟော
တတော်တော်နေဝိဒါအဲ့ဒီလိုနေနိုင်မယ်ဆိုလို့ရှိရင်အာယုံဟာပြတ်သွားသည့်အတွက်ကြောင့်ဒီလောကမှာလည်းမတွေ့တော်တော့ဘူးနာဟုတာတခြားလောကကိုလည်းမတွေ့တာဘူးငါဥပယံမန္တရေနာဤလောကတခြားလောကကြားမှာလည်းပဲမတွေ့တာတော့ဘူးအေတိဝံတော်ဒုက္ခတာဒါဟာဒုက္ခရဲ့အဆုံးသတ်ပဲလို့ဝိပဿနာကျင့်စဉ်တစ်ခုလက်ဆောင်ပြအချင်းချင်းဟောအဲ့ဒီအချင်းချုပ်လေးဟာနားလေဖို့လွယ်သလားလို့ဆိုလွယ်တော့မလွယ်အဲ့ဒါကိုမာလုကြဗုဒ္ဓယဟန်ကရသော်ဘုရားကငါဟောတာနားလေလားဆိုအရှင်ဘုရားတပည့်တော်နားလေပါပြီသူနားလေတာလေးကိုသူဘယ်လိုလျှောက်တော့ဆိုနားလေသွားတယ်ဘုရားကတော့အချင်းချင်းမင်းဒိဋ္ဌိတွေကမတတ်ဖြစ်အောင်လို့ဖြစ်ရင်လောဘဒေါသတွေနဲ့အဲ့ဒီအာယုံမပတ်သက်တော့မပတ်သက်ရင်အဲ့ဒီမှာမင်းဆက်ပြီးအလုံးလုံးတော့ဆက်လုံးမလုံးလို့ရင်မင်းဒီမှာလည်းမရှိဘူးဟိုမှာလည်းမရှိဘူးအဲဒီနဲ့ဟိုနဲ့ကြားမှာလည်းမင်းမရှိဘူးဒါငြိမ့်သွားပြီလို့ဒီလိုဆိုတာเนาะဒုက္ခဆုံးတတ်ပဲလို့ဆိုတော့တကယ်ကျင်းချင်းလေးဟောလိုက်တယ်အဲ့လိုဟောတော့သူကနားလဲတယ်တပည့်တော်ဒီလိုနားလဲပြီဗျာတဲ့ဘယ်လိုနားလဲတော့ဆိုရူပံဒိဋ္ဌောတတိမုဋ္ဌာပိယံနိမိတံမနတိကရောတောတပိတော့အစင်အာယုန်လေးကိုမျက်စိနဲ့မြင်လိုက်တဲ့အခါတတိလွတ်သွားတယ်ဗျာမြင်တဲ့အာယုန်လေးပေါ်မှာတတိလွတ်ပြီးတော့ပြည့်ရနိမိတံမနတိကရောတော်လှတယ်ပါတယ်လူချင်းစရာကောင်းတယ်ဆိုတဲ့အတွေးတွေဝင်လာတယ်တဲ့လူချင်းစရာကောင်းလိုက်တာလှလိုက်တာဆိုတဲ့အတွေးဝင်လာတဲ့အခါမှာတာရတ္တစိတ်တော်ဝေဒေတိတပိတော့အဲ့ဒီပေါ်မှာတွေ့တာတဲ့ခံစားမှုတွေဆက်လက်ပြီးတော့ဖြစ်ပေါ်နေရဲ့တဲ့တင်စားဣဇောတာတိတ်ထက်တီအဲ့ဒီခံစားမှုတွေကတပည့်တော်ရဲ့စိတ်ကိုလွှမ်းမိုးချုပ်ကင်သွားပြီတဲ့အဲ့ဒီအချိန်မှာအာယုန်လေးတစ်ခုပေါ်မှာတွေ့တာလိုက်တာနဲ့တပည့်တော်ရဲ့စိတ်ကိုလွှမ်းမိုးချုပ်ကင်သွားပြီအဲ့ဒီလိုချုပ်ကင်သွားတဲ့အခါမှာတဲ့တတ္တဝဋ္ဌန္တိအာတဝါအနေကာရူပတမောအစင်းအာယုန်လေးကိုစွဲမိပြီးတော့ဖြစ်လာတဲ့အကုသိုလ်တွေဟာအမျိုးစုံနော်အကုသိုလ်တွေအမျိုးစုံတက်လာလောဘတွေတက်လာတယ်လောဘနဲ့ပတ်သက်ပြီးဒေါသတွေတက်လာတယ်မောဟတွေမမနာတွေအိတ်တာတွေမိစရိယအဲ့ဒါတွေအကုန်လုံးထပ်ဆင့်ပြီးတော့အာတဝဆိုတဲ့ကိလေသာတွေဟာစီးဝင်လာအဲ့ဒီမှာအဓိကစီးဝင်တာကအဘိဓါစဝိဟိတာစစိတ်တမတ္တုမဟိညတိဒါတွေတွေးလို့ရှိရင်တပည့်တော်မှာလိုချင်တဲ့စိတ်တွေလွှမ်းမိုးလာတယ်လိုချင်တာမရလို့ရှိရင်စိတ်ပင်ပန်းတာတွေလည်းတပည့်တော်ကိုလွှမ်းမိုးလာတယ်ဧဝံအာသိနတော်ဒုက္ခအဲ့ဒီအခြေအနေဆိုရင်တပည့်တော်ဟာဒုက္ခတွေဟာပို့ပို့ပြီးတော့များလာပြီးအာရနိဗ္ဗာန်ဥစ္စတိတပည့်တော်ဟာနိဗ္ဗာန်နဲ့ဝေးသွားပြီလို့တပည့်တော်ဒီလိုနားလည်လိုက်ပါတယ်တဲ့အဲ့ဒါကြောင့်မို့တပည့်တော်လိုင်းနာကျင့်သုံးရမယ့်အခြင်းကဘာလို့နာတော်ရစ္စတိရူပေတုရူပံဒိဋ္ဌဝပဋိဒတောယေစီကအစဉ်အာယုန်လေးမြင်လိုက်ရင်တတိကလိုက်တယ်တတိထားလိုက်တယ်တတိထားလိုက်တဲ့အခါအဲ့ဒီအစင်းအာယုံပေါ်မှာတက်မဲ့တဲ့တဏမလာတော့ဘူးတဲ့မြင်နေဆိုတဲ့အနေထားလေးတစ်ခုပဲတပီတော့တတိထားလိုက်တဲ့အခါမှာမြင်နေဆိုတာလေးလောက်နေတယ်တပီတော့ရပ်သွားပြီဝိရတ္တစိတ်တော်ဝိရေတိခံစားမှုတွေပေါ်လာလို့ရှင်လေတွေ့တောင်မှုတွေမပါတော့ဘူးတဲ့တပီတော့ယူခံစားတာပဲမြင်လိုက်တဲ့အပေါ်မှာခံစားချက်လေးတွေဟာတွေ့တောင်မှုကင်းတဲ့ခံစားချက်လေးတွေဖြစ်လာတယ်တင်ဆက်နေသောတာတိတ်တည်းအဲ့ဒီခံစားမှုတွေတဏှာရာဂတွေကလည်းတပည့်တော်စိတ်ကိုလွှမ်းချုံလွှမ်းမိုးပြီးတော့မထားဘူးတဲ့ယထတပတ္တတော်ရူပံသေဝတော်စာပြီးဝေဒနာခိယတိလောဘစီယတိအဲ့ဒါလို့အစဉ်အယုံကိုမြင်ပြီးတော့စိတ်ခံစားမှုလေးတွေဟာပေါ်လာအဲ့ဒီပေါ်လာတဲ့စိတ်ခံစားမှုလေးတွေဟာတဲ့လောဘကုံမှုအတွက်ဖြစ်လာတယ်ဒေါသတွေကုံမှုအတွက်ဖြစ်လာတယ်မောဟတွေကုံမှုအတွက်ဖြစ်လာဒီခံစားမှုနဲ့ပတ်သက်ပြီးလောဘဒေါသမောဟဆိုတာတပည့်တော်မှာမဖြစ်တော့ဘူးတဲ့ဧဝံသောစရတိတတော်ဒီနည်းအတိုင်းတတိနဲ့မြင်တဲ့အာယုံပေါ်မှာလောဘမဖြစ်အောင်ကျင့်တယ်အဲ့ဒါလို့တတိကြီးစွာထားပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်ကျင့်ကြံကြိုးကုပ်အထောက်ခြင်းကြောင့်ဧဝံအပ္ပစိနတောဒုက္ခဒုက္ခဖြစ်လာမဲ့ဟာတွေကိုတပည့်တော်ဖြစ်စီပြီးသားဖြစ်သွားတယ်ဒုက္ခတွေပွားစီမလာအောင်တားဆီးထားပြီးသားဖြစ်တယ်။သ
ပန္တိကေနိဗ္ဗာန်ဟောဆိုဒီအဲ့ဒီလမ်းကြောင်းသွားရင်တပည့်တော်နိဗ္ဗာန်အနည်းရောက်သွားပြီလို့ခံစားရပါတယ်လို့ဟောဒီခြင်းစဉ်လေးတခုဒါသူနားလေတဲ့အတိုင်းပြန်လျှောက်တာအဲ့ဒါဟာဒိဋ္ဌိဒိဋ္ဌမတ္တဝိပဿနာအကျင့်ပဲဖြစ်တယ်ပေါ့ဘုန်းကြီးတို့တွေနိဗ္ဗာန်သွားတယ်ဆိုတာကြင့်ပြီဆိုလို့ရှိရင်အဲ့ဒါကိုအဓိကထားခြင်းညာမြင်တဲ့အာယုံပေါ်မှာလောဘမဖြစ်ဘူးကြားတဲ့အာယုံပေါ်မှာအထုတူပဲလောဘဒေါသမောဟမဖြစ်ဘူးနှာခေါင်းကနှမ်းရှူတဲ့အာယုံပေါ်မှာဆိုတော့တရားဆိုတာထိုင်းနေုံနဲ့မဟုတ်ဘူးရဲ့စိနဲ့မြင်လိုက်တဲ့အချိန်တိုင်းမှာလောဘမဖြစ်အောင်နားကကြားလိုက်တဲ့အချိန်တိုင်းမှာတတိကပ်ပြီးဒေါသမဖြစ်အောင်လောဘမဖြစ်အောင်နှာခေါင်းကအနှံ့ရတဲ့အပေါ်မှာလည်းထိန်းချုပ်အောင်နားလျာကအရသာတွေးလိုက်တဲ့အချိန်မှာလည်းထိန်းချုပ်အောင်အဲ့ဒီလိုမထိန်းချုပ်ခဲနဲ့ကမ္ဘာထမ်းထိုင်တဲ့အချိန်လေးလောက်ပဲအတွေးအာယုံလေးနဲ့ထိနေတာလေးဟာအလုံးမဖြစ်သေးဘူး။နော်။အလုံးမဖြစ်သေးဘူး။ရဲစီကမြင်သမျှအာယုံလေး၊နားကကြားသမျှအာယုံလေး၊နှာခေါင်းကနမ်းရှုသမျှအာယုံလေး၊လျှာကပေါ်လာသမျှအရသာအာယုံလေး၊ခန္ဓာကိုယ်နဲ့ထိလို့ထိတွေ့တဲ့အာယုံလေး၊စိတ်ကူးထဲမှာပေါ်လာတဲ့အာယုံလေးမှန်သမျှလောဘဒေါသမဖြစ်အောင်စောင့်ကြည့်ပြီးတော့မြင်မြင်တဲ့အတိုင်းဒါတိုင်းရရမယ်ကြားရင်ကြားတဲ့အတိုင်းဘာနဲ့ရမလဲတတိနဲ့ရမယ်ပညာဆင်ခြင်နဲ့ရမယ်ဒီထဲမှာငါမြင်တယ်ဆိုတာလည်းမပါလာဘူးနော်မြင်တဲ့အရာငါဟာလို့ဆိုတာလည်းပါမလာတော့ဘူးအားလုံးမြင်မှုဟာမြင်မှုတသက်မြတ်တာဖြစ်တယ်ဘုန်းကြီးတို့တွေလမ်းသွားတဲ့အခါမှာသစ်ပင်ကြီးတွေမြင်သွားတယ်လမ်းကျော်လည်းမြင်သွားတယ်သို့တော့ကိုမြင်တဲ့အရာတွေပေါ်မှာငါဟာလို့ဘယ်တော့မှမတွေးဘူးငါလို့လည်းဘယ်လို့မှမတွေ့ဘူးလမ်းပေးမှမြင်သွားတဲ့အရာတွေဟာမြင်ုံတသက်နဲ့ပဲဖြတ်ကျော်သွားကြတယ်ပေါ့အဲ့ဒီပုံမှာတွေ့တာမှုတွေလည်းမရှိဘူးအေးတွေ့တာမှုရှိတာကြတော့ဒီမြင်တဲ့အာယုံတွေပုံမှာလိုချင်တဲ့စိတ်မဖြစ်အောင်ထိနေဆိုတာခီးသွားရင်လမ်းမှာမြင်သွားတဲ့အာယုံတွေပုံမှာဘာမှလောဘဒေါသမောဟတွေမဖြစ်စေဘဲနဲ့မြင်ုံတသက်ပဲဆိုတဲ့အနေအထားမျိုးရောက်အောင်အားလုံးပေါ်မှာအခုလိုတတိနဲ့ပညာနဲ့ထိန်းချုပ်သွားမယ်ဆိုရင်ဒါမြတ်စွာဘုရားရဲ့ဒိဋ္ဌိဒိဋ္ဌမတ္တံကျင့်စဉ်ထိန်းချုပ်သွားမယ်ဆိုရင်လောဘ ड़ी ဒေါသ ड़ी မောဟ ड़ी မဖြစ်ဘူးမတွဲတော့ဘူးမတွဲရင်အဲ့ဒီအာယုန်တွေပေါ်မှာကုအကုသိုလ်တရား ड़ी မဖြစ်တော့ဘူးမဖြစ်တော့ဘူးဆိုရင်အဲ့ဒါအကုသိုလ်တရား ड़ी ချုပ်ငိမ့်သွားခြင်းဖြစ်လို့ဒီမှာလည်းမရှိဘူးဟိုမှာလည်းမရှိဘူးဟိုရောဒီရောနှစ်ခုရဲ့ကြားထဲမှာလည်းမရှိဘူးဒါဟာဒုက္ခအဆုံးသတ်ခြင်းပဲလို့ဒိဋ္ဌိဒိဋ္ဌမတ္တံကျင့်စဉ်ကိုမြတ်စွာဘုရားဘာဟိယယဟန်ကိုလည်းဒီဒိဋ္ဌိဒိဋ္ဌမတ္တံတရားကိုဟောတယ်မာလုจပုဒ္ဒယဟန်ကိုလည်းပဲဒီဒိဋ္ဌိဒိဋ္ဌမတ္တံတရားကိုဟောတယ်ဒါဟာဝိပဿနာကျင့်တဲ့ပုဂ္ဂိုလ်တိုင်းဟာမလွဲမသွေဒီလမ်းကြောင်းအတိုင်းသွားရတာဖြစ်တယ်ပေါ့ဒီလမ်းကြောင်းအတိုင်းသွားဖို့ဆိုတာတတိတွေထူထောင်ရမှာဖြစ်တယ်အသိပညာတွေထူထောင်ရမှာဖြစ်တယ်တပြေးပြေးတတိတွေတမာရီတွေပညာတွေတိုးတက်လာလေ့ကျင့်ပေးခြင်းဖြင့်သာလေဒီကျင့်စဉ်တစ်ခုဟာအောင်မြင်ပြီးနောက်ဆုံးမှနိဗ္ဗာန်ချမ်းသာကိုမြတ်မပြုတ်နိုင်မှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးတော့မိမိတို့ရစီနာနာလျာကာယမနဆိုတာတွေကဝင်လာတဲ့အာယုန်တွေပေါ်မှာအခုလိုတတိနဲ့ထိန်းချုပ်မှတရားကျင့်တာဟာမှန်ကန်တယ်လို့ဆိုတာကိုသိပြီးအချိန်မရွေးတရားဓမ္မတတိနဲ့ကျင့်သုံးနေနိုင်ကြပါစေကုန်တတိအလုံးစုံကြ။ဣမာယဣမာယကမ္မာနုကမ္မာနုကမ္မပฏิပတ္တိယကမ္မပฏิပတ္တိယဘုဒ္ဓံပုစေမိဣမာယဣမာယကမ္မာနုကမ္မာနုကမ္မပฏิပတ္တိယကမ္မာပฏิပတ္တိယကမ္မံပုစေမိကမ္မံပုစေမိဣမာယဣမာယကမ္မာနုကမ္မာနုကမ္မပฏิပတ္တိယကမ္မာပฏิပတ္တိယသံဃံပုစေမိသံဃံပုစေအတ္တာဣမာယဣမာယပฏิပတ္တိယပฏิပတ္တိယသရမရဏံမာသရမရဏံမာ
သရီမုတ်စိတ်သာမာသရီမုတ်စိတ်သာမာဤဓမ္မေပုညံဤဓမ္မေပုညံနိဗ္ဗာနတ္တာနိဗ္ဗာနတ္တာပစ္စယောပစ္စယောဟောတုဟောတုဤမံဤမံပုညဘာကံပုညဘာကံသဗ္ဗတတ္တာနံသဗ္ဗတတ္တာနံပါစေမာပါစေမာသဗ္ဗေတတ္တာသဗ္ဗေတတ္တာအဝိရာဟွန်တုအဝိရာဟွန်တုအဗျာပိစ္ဆာဟွန်တုအဗျာပိစ္ဆာဟွန်တုအနိကာဟွန်တုအနိကာဟွန်တုဒုက္ခိအတ္တနံဒုက္ခိအတ္တနံပရိဟရန္တုပရိဟရန္တုသာ